ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့စင်ကူတို့ပါတင်ပြီးအစိုးရတပ်တကူပါထားထားလိုက်ပါပြီ။ပြောပြပါပြီ။တောင်းတကြောင်းနိုင်မင်္ဂလာပါရှင်။အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်ကြမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်။ဒီနေ့ကတော့ဩစတြေးလျနိုင်ငံစစ်တရီပါည7:48မိနစ်ပေါ့လေ။အဲ့တော့ဟိုနောက်တစ်နေ့ကူးဖို့အတွက်ဆန္ဒမနစ်ပဲလို့တော့လေဒီတရ18ဇူလိုင်ဆိုတော့နှစ်ဖန်19ဇူလိုင်အာဇာနည်နေ့ပေါ့နော်အာဇာနည်နေ့အကျိုးကျွန်တော်ကနော်လိုက်ထုတ်လွှင့်တာဖြစ်တယ်အဲ့တော့ဒီကပြောမယ့်အကြောင်းအရာကတော့ဗာလဲဆိုရင်အဓိကကတော့မန္တလေးကိစ္စဒါ TNL နဲ့မန္တလေး PDF ဒီနော်တို့ရဲ့ထိုးစစ်ဆင်မှုတွေအားဆိုရင်ပြင်ဦးလွင်နားရဲရောက်လာတယ်။အဲပြင်ဦးလွင်တော့သူတို့ဝင်မတိုက်သေးဘူး။နော်။ဒီမတ်တရားအထိလည်းရတယ်။ရောက်လာတယ်။တော့စင်ကူကိုလည်းဆက်ပြီးတော့တိုက်တယ်လို့ဆိုတယ်။နော်။စင်ကူတော့ကြာသွားပြီပေါ့။စင်ကူကြာသွားလို့အဲစင်ကူရဲစကားနေပြီးတော့ပါဟိုအစိုးရတသားတာတို့ဖမ်းလာတာ။အဲ့ဒါအချုပ်ခန်းကိုဖွင့်မပေးပဲတဲ့ရဲတွေထွက်ပြေးကြတယ်။ပြေးကြတော့အဲ့ဒါဒီဝင်လာတဲ့ဒေါ်လာရဲတက်တွေကိုဖွင့်ပေးလိုက်ရတော့လေ။အခုပြောမယ့်အကြောင်းအရာပါလေဆိုတော့ရန်ကင်းတောင်เนาะရန်ကင်းတောင်နားအထိကိုစစ်ဦးကရောက်လာတဲ့သဘောရှိတယ်အဲ့ဒီမှာပသိမ်ကြီးမြို့နယ်เนาะအဲ့ဒီမြို့နယ်တရားနေပြီးတော့လူတွေကိုတတိထားဖို့အတွက် line တွေပေါ်မှာတော့ဟိုတတိနေပြလာတာတွေ့ရတယ်အဲ့ဒီကျွန်တော်တင်ပြမှာတော့ပါလေဆိုတော့ရန်ကင်းတောင်ရဲ့ပထဝီအနေထားဘယ်လိုရှိသလဲနောက်ပြီးတော့မန္တလေးနဲ့ရန်ကင်းတောင်ကဘယ်လောက်ကွာသလဲရန်ကင်းတောင်ကနော်ဒီမန္တလေးစစ်စင်ရေးမှာဘလို့အရေးကြီးတဲ့အခမ်းအနားရှိနေတယ်လေ။နောက်ပြီးတော့ဒီအသုံးပြုနေတဲ့ဒီလက်နက်တွေပေါ့လေ။ဟောမာတီကမာတီဘယ်ရော့ကက်လောင်ချာတို့107မမနော်ဒီလောင်ချာတို့အဲ့လိုဟာမျိုးတွေကဘလောက်ထိအကွာအဝေးကိုရောက်နိုင်တယ်လေ။ရန်ကင်းတောင်နဲ့မန္တလေးအကွာအဝေးကနေပြီးအဲ့ဒီလက်နက်တွေကိုသုံးမြင်အဘလို့ထိအောင်မှုရှိနိုင်တယ်လေ။နောက်ချက်ကစကားစတက်အနေနဲ့ကသူတို့အခိုင်အမာခံချမှာတော့အဲဒီမန္တလေးနန်းတို့ရနေခံချမှာပဲ။မန္တလေးနန်းတို့ရဲ့နောက်ပြီးတော့မန္တလေးတောင်ရဲ့ဓာဒီမောင်တို့ကအခိုင်အမာလုပ်မှာပဲ။အဲဒီကြောင့်လဲမန္တလေးနန်းတွင်းကိုမြို့ရို့ဖောက်ဖို့မလွယ်လဲဆိုတဲ့အကြောင်းကိုမင်းညာကချင်ຫນွေဦးဖို့ဖို့ပြောတဲ့ဟာလေးကျွန်တော်ကြားတယ်။ဒီညာကျွန်တော်ဖြည့်ပြောမှာတော့ဗါလဲဆိုအဲဒီရန်ကင်းတောင်ကဘလို့အရေးကြီးကြောင်းနဲ့တကယ်လို့စားကားစားနေပြီးတော့နော်ပြန်ပြီးတော့စစ်ကူတွေရောက်လာပဲပြန်ပြီးတံပြားထိုးစစ်ဆင်လာမယ်ဆိုရင်သူတို့ရဲ့အဓိကထောက်ပို့နေရာတွေကဒေသန်းကျောင်းတွေကလာနေသလဲအဲ့ဒီလမ်းကျောင်းတွေကိုဘယ်လိုဖျက်ထောက်ဖို့အတွက်အရေးကြီးမှုရှိသလဲနောက်ပြီးတော့ပြည်သူတွေနဲ့ဘယ်လိုသတိထားရမလဲဆိုတဲ့အကြောင်းကိုကျွန်တော်ပြောမှဖြစ်တယ်နောက်ချက်ကတော့ကျွန်တော်ပြောမှချင်းညီနောင်တွေနဲ့ချင်းညီနောင်တွေကလည်းချင်းပြည်မှာမှနော်မတူပြည်ကိုကလည်းသိမ်းလိုက်တယ်ဗျာအဲ့ဒီမှာချင်းစီရဲ့အတို CNA တို့ကနေပြီးတော့ကြားဖြတ်တိုက်တယ်။နော်အဲ့ဒါနဲ့ပတ်သက်လို့ဒီလိုအရင်းဝင်လာတဲ့ဗိုလ်မှူးတယောက်ကနေပြီးတော့ပြောဆိုချက်အရဘလို့အဲ့စင်း CNA CNA ကဒီဘလို့နီးတဲ့ဒီစကားစနဲ့ပူပေါင်းပြီးတော့လုံနေတယ်ဆိုတဲ့အကြောင်းတွေပေါ့လေဒီအချက်တွေလည်းကျွန်တော်ဆက်ပြောပါဖြစ်တယ်။ပထမဆုံးစီတော့ပြောမယ့်အကြောင်းတော့ရန်ကင်းတောင်နဲ့ပတ်သက်တဲ့အကြောင်းအရ။အဲ့ဒါကသူ့ရဲ့နော်မြေပုံရှိတယ်။အဲ့တော့ကျောက်ပြည့်တဲ့အချိန်မှာလည်းပြင်ဦးလေဒီအခုများအနေနဲ့ပြထားတာပါလဲဆိုတော့ဒီရောက်လာတဲ့ဟိုစစ်ကြောင်းပေါ့လေ TN နော်ဒီ PDF နဲ့ TNL ပေါ့လေပူပေါင်းတက်တယ်အဲ့ဒီကနေပြီးတော့မှဒီရောက်လာတဲ့အခြေတွေဒီစစ်ဦးကဒီပြင်ဦးလေနာရောက်လာတယ်ပြင်ဦးလေရောက်ပြီးတော့အဲ့ပြင်ဦးလေတော့သူတို့ကတိုက်တာမဟုတ်ဘူးဒါပေမဲ့သူတို့အနေနဲ့ဒီဘက်ကနေပြီးတော့ဒီနော်ဒီနားမှာဘာရှိလဲဆိုတော့ဘာရှိလဲဆိုတော့အဲ့မှာနော်ရန်ကင်းတောင်တို့ဘာလို့ရှိလဲပသိမ်ကြီးမြို့နယ်ရှိတယ်အဲ့တော့အဲ့ဒီနေရာတွေကိုမှဒီစစ်ကြောင်းကနေဘလို့ထိုးဝင်လာနိုင်တဲ့အခြေအနေတွေရှိနေတယ်။အဲ့ဒီမှာเนาะနံပါတ်16ကိုကြည့်မယ်ဆိုရင်
哎，你是叫啊？你编舞里面啊，你要哪的？你喏 ，DNA 都 PDA 都喏，满嘴 PDA 都不帮的，你编按你那编哪的乱叫？哎你妈，喏，那么巧几没？巧几没？所以的话，你是讲对吧？不对疫苗那些的，不对疫苗那就第一个那满嘴的，啊，你不对疫苗那那大家把戏别说，眼睛那听哪把戏的？哎你啊，你比如嘛，你是叫拖哪的下家？你不对疫苗那哪里有要哪的就没戏的。哎你妈，喏，啊看看那个，喏，被下班我记没？被下班记得看嘛，所以不如别来了说的嘛，喏，满嘴的蘑菇皮的，蘑菇都蘑菇都啊，你娘嘛带你家里，喏，蘑菇也那块浆糊那边，喏，底下那里带的家里要压他呗，比如嘛，啊，下班上午先带你的，哎你去嘛，他蘑菇蘑菇，喏，蘑菇辣椒，哎你妈把西门那说囊球，囊球我没得呀。哦，说到就那表了，没得要嘛。那比第二点再来比出来的，没得要那第那要那比细的。啊，后头比有路不讲的，那的难叫。啊，就那对那了，把那说那种那表面那老啊，你比如生产的那是保险的了，喏。哎呀，这个物理界的就那起来着，不如其他么说，你嘛南山路把路那的压他拉修路，喏，拉修了么压的，么压的我的拉修啊的变拉的。哎，你把蛮南山的都压他的。南南都把路压着，地的脚啊压他逼的，所以你妈西的地拉的，满是的乌地拉的哈的呀。把他妈乌把的，所以你莫被这边哎呀的拉拉的瞧。那如果你不干的，你把他们闹出路把路没得压路，把那乌在要拉的拉的不会死的。那这个别乌里不干的拉拉的焦死的。哎喽哎喽拉拉的拉焦没死的嘞。哎你妈谁那边拉了三嘎三的啊？边比如头部弄来的所谓焦没，然后哎那边他的，他背身边嘛。哎喽哎嘛记得所以喏。base 呢我设计没。base 呢我记得卡马水你马水的眼睛到。喔你看 Google 妈妈讲的眼睛到心里的对吧不对应用的心里的。你眼睛到啊你知道吗你妈大你妈妈妈的你。哎呦眼睛到我妈你牵小兰的你的 DNA 就比你的要兰的所以你妈的你我。眼睛到你妈的你啊不知道不要挖这个。困难买个位老不要挖挖的。困难买过是咯，然后几多米那对咯 ，11 几多米那老百姓啦，啊 ，11 几多米那老百姓的你啊，你比地蛮的那个那西南的多的些呢嘞，哦，但要不对一马西的比都得把那个路子一直地他不标你哪个，哦，地下庙关的在哪的，地哦浙江啊的，阳江老的要哪的，不对印度帮要哪的，所以蛮的那 11 几多米那老百关的那些的些的嘞，然后 L 些的嘛个，哦，然后当年那设计没所以。他不得疫苗呢，啊，这不得疫对吧？阳气佬不得疫系的，这个蛮多人难倒系的。哎，蛮多人难倒呢，不得疫呢，喏，蛮多人难倒个，啥个啥的开嘛，啊，看，哦，看谁谁嘛，哎，那边艾里嘛在蛮多人道路往里边嘛系的，哎，到底下那边了嘛，你不得疫不干那边了，喏，地难倒个屋里边哦，哎，楼外边都往里系的嘞。哎，到不如平的来说，地难倒路那呀的蛮多人呀的，你讲的呀，开嘛，咱们说。都在报明年的呀，我这里都养鸡那都把都啊，蛮多的我报是养明年的了。啊，都明年的那呀个那边，喏，就土生生的不比天母的都报了起没，喏。哎喽，大家把来说的蛮多的卖报的啥？你估计卖的下来的卡吧，蛮多的卖起了不得一起的，养鸡那些的蛮多的起的，喏，养蛮多的都强加大是一路，喏，爱哪里起的？大家把来说的，喏，的不得一年的，的蛮多的呢，都三三五的那呀起的。哎喽，你曼德勒啊，你比如嘛，杨金呢，曼德勒呢，然后杨金老的嘛，你瓜威的嘛，变啥了？对嘛，杨金老系的，对吧？不得疫苗那系的，对吧？曼德勒啥苗系的？哎，还嘛，前面打的路把路，咱们那不把路打的系的，喏，打的要把你说曼德勒呢，你喏，比杨金老呢，瓜威啊，你啊，你那苦啊不老系了，11公里的老系的，哎，哎喽系的，你他哦，那变的了，哎喽，哎喽，你他系的呢，起码属于。叫侬都估计啊嘛，把那说喏，哎，上面啦，结果几没？大家把那说，杨金老王你知道吧？你蛮得那个那尼亚的，你他他刀波，啊，杨金刀波系列，你别看到啦，蛮得那系列，你刀波啊，你比较蛮得那个尼亚的，你他系列，啊，哎，老大，大杨金老王你蛮得那个偏激啦，杨金老王你蛮得那个激的，你都尼亚没？那比蛮得那样的比杨金老王激的，你都尼亚没？大蛮得那牛。大杨给到，哎呦，你杨给到，到就话说人家，你买药你嘞，喏，你买药你嘞，
ဒါမန္တလေးရနေရန်ကေးတော့ရန်ကေးတော့မန္တလေးကိုကြည့်ရဒီလိုမြင်ရမယ်။အဲမန္တလေးရအနေပိုင်းရန်ကေးတော့အမြင်ပိုင်းရောက်နေတယ်။အဲအဲ့လိုအနေထားနေရှိတယ်။အဲ့တော့ဒီလိုအနေထားနေရှိတဲ့အခါမှာဆိုရင်ကျွန်တော်တို့ကဘာသတိထားရမလဲဆိုတော့အဲဘလို့လက်နဲ့တွေသုံးလာနိုင်တယ်လေ။နော်ဒီချက်တွေရှိပဲ။ရမလို့ကျွန်တော်ကခုနပြန်ပြီးတော့နော်ဟိုပြန်ဒါကိုပြန်ချုပ်ရမယ်ဆိုရင်ဒီမန္တလေးကနေပြီးစစ
တယ်အဲအဲ့ဒီမှာเนาะအခိုင်း pieces ကကြည့်တယ်ဆိုရင်ဒါကဒီအနီးစကန်တို့ပသိန်းကြီးတို့ပသိန်းကြီးမျိုးဟာဒီမျိုးနေရာဒီမှာရှိတယ်เนาะအဲပြီးတော့မှ page 7ကြည့်မယ်ဆိုရင်အဲ့တော့စစ်စင်လာတာပါလဲဆိုရင်စောစောကပြောတဲ့အတိုင်းပဲမိုးကုတ်ကြက်ပြေးပါပါလဲတိုက်ပွဲတွေဖြစ်နေတယ်နောက်ကနောင်ချိုလို့ကြောင်မဲလို့เนาะအခုမတရားဟိုလဲရောက်လာတဲ့သဘောကြီးရှိတယ်နောက်အခုကပြင်ဦးတွေဟိုကနေပြီးတော့ပါဒီเนาะပသိကြီးမြို့နယ်ဒီလိုရောက်လာတယ်အဲ့လိုအဲ့လိုရောက်လာတဲ့ဟာစစ်ကြောင်ကပုံခုလာတယ်အဲ့ဆာကဆာပြန်ပြီးတော့ထောက်ဖို့လာရင်ဒီဘက်ကပြန်ထောက်ဖို့လာလိမ့်မယ်เนาะဒါဆာကဆာထောက်ဖို့လာတိုင်းတဲ့အလားလာဒီဘက်ကတော့เนาะတော်လာရေးတက်တရားနေပြီးတော့ထိုးစစ်ဆင်လာတဲ့အလားလာအဲ့အဲ့ဒါအဲ့လိုရှိနေတဲ့အခြေအနေเนาะအဲ့တော့အဲ့လိုအခြေအနေရှိတဲ့ခါမှာဆိုရင်ပေးစတန်ကြည့်မယ်ဆိုရင်တော့ဒါရန်ကင်းတောင်ရှိတယ်ဒါပသိင်းမြို့နယ်ရှိတယ်ဒီမှာမန္တလေးเนาะဒါရန်ကင်းတောင်ပသိင်းမြို့နယ်မန္တလေးရဲ့ဒါတီနေရာပြရတဲ့ပုံအဲ့ဒီမှာเนาะ page 11ကြည့်မယ်ဆိုရင်တော့ပသိင်းကြီးကနေပြီးတော့မန္တလေးနန်းတော်မန္တလေးနန်းမှာစကားစအခိုင်အမာတတ်ဆွဲထားတာအလဲပိုင်းတိုင်းစစ်တာများယုံကြည်တယ်နောက်ပြီးတော့ပသိင်းမြို့နယ်ဒီလိုเนาะအားလုံးကဒီမန္တလေးနဲ့ပသိင်းကြီးဒီလိုရန်ကင်းတောင်က11ကီလိုမီတာဝေးတယ်သူတို့9မိုင်ခွဲဝေးတယ်အပေးဆွဲရတော့ဒါကတော့ဒီလိုဂျိုးကကြီးတဲ့မြေပုံအဲ့မှာတော့ဒါကပသိကြီးမျိုးနဲ့ရှိတယ်ဒါမန္တလေးရှိတယ်အနေထားပြထားတဲ့ပုံဒါဂျိုးကနေမြင်ရတဲ့ပုံတော့ page 13ဆိုရင်အဲ့ဒီမှာဆိုရင်ဒီမှာဒါရန်ကင်းတောင်ဒီမှာရှိတယ်ဒါမန္တလေးရှိတယ်ရန်ကင်းတောင်နဲ့မန္တလေးဒီအာ9မိုင်ခွဲသို့မဟုတ် 11 ကီလိုမီတာလောက်กว่าတယ်အဲ့လိုရှိတဲ့အနေထားဒီအဲ့လိုအနေထားဒီမှာဆိုရင်ဒီမျိုးဘယ်လိုစီးမြင်ရလဲဆိုရင်တော့ page 8ပဲရှိတယ်ဆိုရင်ဒါကရန်ကင်းတော်ကနေကြည့်ရင်မန္တလေးကိုမြင်ရတဲ့နေပုံဒါရန်ကင်းတော်ကဒီဘက်ကမန္တလေးရှိတယ်။နောက် page 9မှာပြန်ကြည့်တယ်ဆိုရင်ဒါကမန္တလေးကနေရန်ကင်းတော်ကိုပြန်မြင်ရတဲ့ပုံအဲ့တော့ရန်ကင်းတော်ဘက်ကဒါအဖြစ်အမြင့်ပေါ်မှာရှိတဲ့သဘောလေးအဲ့တော့သုံးလာနေတဲ့လက်နက်မျိုးတွေကဘယ်လိုရှိလဲဆိုရင်သုံးနိုင်တဲ့လက်နက်ကဘလောက်အကွာအဝေးရောက်တယ်လဲဆိုတာ range ကိုကြည့်မယ်နော်အဲ့တော့ဒီသုံးတဲ့လက်နက်မျိုးတွေမှာဘာတွေကသတိထားဖို့လိုတယ်လဲနော်အဲ့မှာဆိုပရာဆိုမာတီကယ်ရော့ကက်လောင်ချာမာတီဘယ်ဘာရယ်ရော့ကက်လောင်ချာ MBRL MBRL ရတော့เนาะတခါတခါပြစ်လိုက်အလုံး20လောက်တွဲပြီးပြလို့ရတာလေစစ်တပ်မှလည်းရှိတယ်ဒီနောက်ပိုင်းအခုမြောက်ပိုင်းမဟာမိတ်အဖွဲ့တွေမှလည်းအဲ့ဒီလက်နက်တော်ချို့ရတာပြီးလို့ပြောတယ်เนาะအဲ့တော့မာတီဘယ်ရော့ကက်ဘာရယ်ရော့ကက်လောင်ချာကဘယ်လောက်ထိလို့အကွာပြီးသွားတယ်တန်းကနေ280ကီလိုမီတာထိသွားတယ်အဲ့တော့ဒီရန်ကင်းတောင်တို့ပသိင်းကြီးတို့ကရန်ကင်းတောင်ကမန္တလေးနဲ့11ကီလိုမီတာပဲဝေးတယ်ဆိုတဲ့အတွက်တကယ်လို့အဲ့ဒီမာတီပဲဘာရယ်ရော့ကက်လောင်ချာနဲ့ဆိုရင်လည်းဒီမန္တလေးကအဲ့ဒီပြစ်ကွင်းကိုကောင်းကောင်းကြာနိုင်တယ်။ဒါက MBR ရဲ့သုံးတာ။မာတီပဲဘာရယ်ရော့ကက်လောင်ချာသုံးတာ။အဲ့တော့အဲ့ဒီရော့ကက်ကတော့မသုံးဘူး။နော်။တရားခုံမမသုံးတယ်။တရားခုံမမသုံးရင်တော့တရားခုံမမ11ကီလိုမီတာလောက်သွားတယ်။သွားတယ်ဆိုရင်ဒါအဲ့ဒီနော်မှီတဲ့အဲ့ဒီမှီတိုင်းတဲ့ range ရှိနေတယ်သဘောကြီးတယ်။အဲ့တော့ဒါကပါလဲဆိုတာတရားခုံမမရော့ကက်လောင်ချာသုံးတာကြံတဲ့80မမတို့ဘာတို့60မမတို့ကတော့အနည်းဆုံးတော့3တို့4တို့အဲ့ကီလိုမီတာလောက်ပဲသွားသေးတယ်အဲ့တော့တရားခုံမမရော့ကက်လောင်ချာနဲ့လည်းဒီမန္တလေးเนาะဒီနန်းတွင်းတို့ဘာတို့ရောက်နိုင်တယ်ထို့သူမာတီဘယ်ဘာရယ်ရော့ကက်လောင်ချာနဲ့ဆိုရင်လည်းပဲဒီမန္တလေးကိုရောက်နိုင်တဲ့အခြေအနေရှိတယ်ဒါကဘယ်လိုလဲဆိုရင်တော့ဘယ်လိုရောက်နိုင်တဲ့အခြေအနေလို့เนาะပြောတာပေါ့လေအဲ့ဒီမှာကျွန်တော်တို့ကပြည်သူတွေနဲ့ဘလို့သတိထားမလို့စကားစကားဘလို့ထောက်ပို့တွေပြန်လုပ်လာတယ်ဆိုတော့เนาะဒီစကားစကားဒီလိုထောက်ပို့လာမယ်ဒါစကားပြဆိုင်ပြန်ထောက်ပို့လာနိုင်တဲ့လမ်းကြောင်းတွေเนาะဒီမန္တလေးတွေရှိနေတယ်ရှိနေတယ်ဆိုတော့မန္တလေးဒီမှာကြောက်စဲเนาะဒီကောင်လေးရဲ့ဒီကအထိုင်
恰恰的叫不着路吧路哎你妈的人家的都偷着摄影的戏的媒体啦啊你看啊都乱的你妈的那个你妙白牙前来都乱里面的边边边边偷窃下来的我戏呗。啊就媒体啦然后比的来人家时代开一马斯干戏的叫不着路吧路哎你妈的都乱人家摄影的戏的。啊不扣你啊你比的高你啊你比的你妈的六里边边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 边现在我老子老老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 老你啥个啥的你别叫不到媒体啦都啊你别你到底讲套不得漏呗。漏的卡嘛你个是不来的嘛是的当然也得的啊。喔也记得大家不漏你签到路也看路啊你不来的有心不对。你个了蓝高不路啦我哩喔蓝高不路啦我。诶蓝高不对来呗。喔我别人要漏的咋漏你的路有啥的呀喔。可以啊漏了大家把蓝的泡在哪里上路。要叫不要你的但是就能够明白了就能够明白了也就能够明白了就能够明白了。要不然你们的那个你比 DNLUMBA 的拉的你撒个撒的奥干的边比了满的六套布的所以你也记得你要闹白马西的然后要开一路签路也就多来一点的你呢你不来的路把路先拿来部队也记得他妈的你不来的你也比了吗你啥个啥我变不了丢，喏，吃带来没钱的吃的，大家啊，吃饱了呢，钱就不要了不。哎喽，比划个业绩的出来讲不要了，喏，哎喽，比划我们老板呢，都单米馒头里有带都没有。大家我们说，你讲的呀，馒头里有的嘛，我开嘛看下嘛。然后馒头里有原来我那呀，个钱都有泡沫标了，我的到哪里吃都一样嘛。哦，都话面啊的吃，馒头里到哪吃没？都是面的呀，你比如西部路的。哎，你看嘛，你看你呀，奥巴马那边变，比如超不烂的，所以古巴那边，你看你呀，偏在不路的。然后比如的，你那是理查乌啊，把那是咯，喏，这理查嘛咯，谁想买路的，我们也去嘛，我讲喏。那乔瓦那边变，比如喏，对比了对比库干买路的去嘛呗，库干那路的呀，不然业绩的，啊，底下的代用那没弄牢，喏，啊，天马那边理查干啥的，那就喏，我手里也没有，万一闹些不路的。哎，但咩路台阿罗边咪苦干来带嘛老婆乌个哩，你做阿罗小样嘛呗？哎，小样呢做阿看咩好地道哇，其他小样那地道小乌路嘞喏。哎，地南江呢，县庙呢，老张阿罗背起的搞阿婆乌，其他路的车吹乌路叶乌路哎白白，但咩吹叶乌的哎白小样那都没有哩。把叫那个啥个啥，地家边咪都带咩？你他个地气嘞，把叫都罗地家，喏，切工时间的撇的媒体拉路把路话你，满头的不讲，你淘宝的都话漏嘛嘞。喏，哎喽，老来的车的嘛，所以，喏，可能阿路小面南疆话，哎，是叫我多比小面喏，喏，都个要不维系的，哎喽，这里差不多比如的表，比如南疆话小面越南么的是吧？我表你啦，喏，哎喽，阿路系的车的，哎喽，你眼睛当中这个路面和的单那这的价位，那到我实行一下喽，的单那的转钱比大呗，啥个啥的面一大嘞，喏，的啥个啥米片嘛，那都路路呀，到我的嘛，啊，嘛比较的没钱来。没钱那也，不如去你当我试试嘛咯，喏，在那里离大不行，都离大到东嘛，咱们离大东也不行，离大东的出来，离大东路，喏，我龙华家的，我这老几我公路边家我弄来那样的，挨到的沿阿西那毛的，离大东到东嘛，咱们离大东呢，咋对别的那么修，喏，把叫的拉修路离仙庙的旁边，离大东院那边来把我那边，哎喏。你当然在地内屋里拉的，你讲你要地方拉么？所以你南疆我们那边呢，那的车都在你要小南部的野鸡的。哎，大家把来说，你当然也嘛不如野鸡的，是不是？去你在到，这个路偏拉的，所以比如也不如小我们来说不要你了。要不然你看下路，你家国内唯一把路了，看下标路没下路，把像我们来说的野鸡拉的，喏。你馒头的边呢，那塞边拉嘛呗，澳门嘛边塞拉嘛呗，喏。哎，看下路你那呀，我刚说完了吧？来说小南路的来小家伙的咱们。这个好带我问不来这个钱嘛不帮你带不来你啥个啥我闹交换你比较多卡比我来多的打你吧打我来想要先上的咱们没有人家都想要没说的呗
ไอ้ลุ่นอ่องเสียงไหนหมดเยจีเลยบลูล้างจ้าวบลูล้างไหนไหมเนาะดีกว่าพี่จำไม่ยามมีเอาด่าเยจีเลยสุดเอาจะนอนเปลี่ยนเลยนะเนาะด่าไปทำมาไปหมดอะคุณมันเลยเสียงยังเนี่ยบัดเดี๋ยวเนาะอ่ะเปลี่ยนบอลอะไรเชนี่ดูเนี่ยจะนอนอ่ะบัดเดี๋ยวอินเดียจีบีโร่เนาะเอ้าจะนอนเต็มยาละเชนเลยไอ้น้าดูกูว่าเนาะจะนอนกูรู้ว่าเรื่องอะไรเนาะเราว่ามะก้าวหน้าเลยยานี่เนาะฮอดเราว่าเชน ยีนามยาอภัยบอกว่าเชมบราดาฮุบบอกเลยไอ้ร่าอีนี่บางเนี่ยจะขันตัดดอกอีนี่บางวิมันตูบีก็ได้ไงเลยได้ไงเดี๋ยวข้ามาพาจ้าเลยสไลไอ้ที่เชมบราดาฮุบ alliance กับ CNSF CNE ยานี่วิจาร์พี่ได้รู้สูเลยเนาะพี่ได้รู้สูเพราะว่ามันตูบีว่าเชื่อสาขาสาขาเขาได้ผู้รู้ดาวยาพี่ได้ขานรู้สูเลยไอ้รอจะช่วยอะไรมาเลยเชนเนี่ยจะขายเนี่ยเลย ยังใครอันนี้บอกว่าปัจจุบันเวลาเลยจะช่วยเชียร์มาจีนนะอุบาอุเลสเจียเลยอะได้ยังรวยจะช่วยว่าที่อินเดียอันนี้บอกว่าที่ยังใครอุบาเมลเนาะที่ทบุรีจะเอาไปด่าสู้ราดีสานะใจได้แล้วจะรู้จักเลยแต่เมื่อจะรู้นี่เนี่ยเราที่ตั้งใจจริงๆที่พิจารณาเนาะเชียร์ยังใครพิจารณามาเราจะรู้ว่าบางกูว่าพิจารณาเราจะเอาไม่ใช่อุบาจะรู้ว่าจะได้ยังรวยจะช่วยพิจารณาไปเลยก็ละจะรู้กูได้ยังได้ยังไปเนาะก็ยังแบบประมาณกับยาเราได้ยังใครจริงๆพิจารณามาเบ็
ကျွန်တော်တို့ကတော့ဒီအကြောင်းပြု CIF နဲ့ CIA နဲ့ချင်းပရာတာဟိုနဲ့ဖြစ်တဲ့ကိစ္စပဲဖြစ်ဖြစ်เนาะချင်းနဲ့ရခိုင်နဲ့ဖြစ်တဲ့ကိစ္စပဲကျွန်တော်ဘာမှပြောစရာအကြောင်းမရှိဒါပေမဲ့အခုဘလို့ဖြစ်ရလဲဆိုတော့ကြားတဲ့သတင်းအနေနဲ့เนาะဒီစစ်တပ်ဘက်ကနေပြီးတော့အလင်းဝင်သွားတဲ့ဒီဗိုလ်မှုတယောက်သူ့ရဲ့ပြောပြဆိုပုံရဆိုရင်တော့အဲ CIA CIA ကစကားစားနဲ့ပေါင်းပြီးတော့မှချင်းပရာတာဟိုတိုက်တယ်လို့ဆိုတယ်အဲဒါကြောင့်မလို့ကျွန်တော်အနေနဲ့ဒါပြောပြလို့ယူဆရတာဘာကြောင့်တိုင်းသားအချင်းချင်းဖြစ်တဲ့ ကြက်တနာမဟုတ်တော့ဘူးလေဒါဘုံရာသူဖြစ်တဲ့ဒီစကားစားနဲ့ပါပူပေါင်းတယ်ဆိုတဲ့အနေထားကိုပြောလာတယ်ဆိုတဲ့ဒါကကျွန်တော်ပြောသင့်တယ်လို့ယူဆလို့ကျွန်တော်ပြောတာအဲ့တော့ဒါနဲ့ပတ်သက်လို့ကဒီ information ကိုပို့ဆိုတဲ့ချက်ကြည့်မယ်ဆိုရင်အဲ့တော့page 5 ကိုကြည့်မယ်နော် ဒါတော့တင်ထားတဲ့လမ်းပေါ်လေးဟလားမဟာလက်ကီဖက်ဒရယ်လစ်ကတင်ထားတာသူတင်ထားတာတော့ဒီ reference ကိုလုတ်ပြီးတင်ထားတာပေါ့လေကျွန်တော်တော့ဟိုတယောက်ကပို့လိုက်တာပို့တာမူကြီးကျွန်တော်အဓိကပြောတာပို့တာမူကြီးကျွန်တော်အဓိကပြောတာပြောတဲ့အချက်တွေမှာဘာပါလဲဆိုတော့เนาะဒါကတိုင်းသားချင်းချင်းဖြစ်တဲ့ပြဿနာမဟုတ်တော့ဘူးเนาะချင်းနဲ့ရခိုင်ပဲဖြစ်ဖြစ်ချင်းချင်းဖြစ်တာဖြစ်ကျွန်တော်ဘာပြောစရာအကြောင်းမရှိဘူးဘယ်သူမှလည်းဘယ်သူမှလည်းပြောစရာအကြောင်းမရှိသူတို့ဆိုရှင်းဖို့သို့တော်လည်းပဲဘာဖ
ီယမင်ထွန်းကတဲ့ CNF CNA နဲ့အချမ်းမဲ့စစ်တပ်တို့ပူးပေါင်းပြီးချင်းပြည်ဟာတော်လိုင်းတပ်ဖွဲ့တွေကိုတိုက်ခိုက်နေတယ်လို့ပြောဆိုထားပါတယ်တဲ့လိုင်ချင်းမျိုးနွယ်စုတွေစုပ်ကင်ထားအချုပ်ကင်ထားတဲ့ CNF နဲ့ CNA ဟာတဲ့ NLD NUG နဲ့အချမ်းမဲ့စစ်တပ်တို့ကိုမဟာမိတ်ပြုပြီးချင်းပြည်ဟာတခြားမျိုးနွယ်စုတွေအပေါ်တိုက်ခိုက်တပ်ဖြတ်တာတွေကိုကျူးလွန်နေပါတယ်တဲ့နော်အဲရောင်းလို့ကျွန်တော်အနေနဲ့ရတော့ဗါလဲဆိုတော့ဒီမှာနော်အချမ်းမဲ့စစ်တပ်ကိုမဟာမိတ်ပြုတယ်ဆိုတော့ဒီသတင်းကကျွန်တော်ပြောတင်လို့ယူဆလို့ပြောတာဗာကြောင့်လဲတော့တိုင်းလာချင်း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 ဖြစ်တဲ့ပြတာမဟုတ်တော့ဘူးနော်မဟုတ်တော့လဲအဲ့ဒါပေမဲ့အဲ့ပုံမှုအဲ့တော့ဟိုဘလို့ဘလောက်ယုံကမယုံဒါကတော့ credibility ရှိမရှိရတော့ဒါကအဆုံးပြရမှာလေဒါပေမဲ့ကျွန်တော်ကတော့ကျွန်တော်မြင်တဲ့အကြောင်းပဲကျွန်တော်ပြောတာပဲနော်ဟုတ်လားအဲ့သူပြောတာမှန်ရင်လည်းမှန်မယ်မှားရင်လည်းမှားမယ်မှန်တယ်မှားတယ်ဒါကျွန်တော်ပြောလို့ရောင်းပြီးဘူးသူပြောတဲ့အချက်နဲ့တင်ပြတဲ့ဟာကိုပဲနော်အဲတက်လာတဲ့အသင်းပဲကျွန်တော်တင်ပြတာနော်အဲ့ဒါတော့ခင်ဗျားတို့သိထားဖို့ကလာရသေးမယ်တင်ပြတာเนาะကျွန်တော်ကတော့ကိုယ်ပိုင်နမကြီး၄၃ညာ၄၃ညာသုံးဘုံဘူးရဲမဲ့လို့ဖြစ်ပါတယ်ကျွန်တော်ကတော့စစ်တပ်ကတို့အသက်ရှင်၄၀ပုံမှာကျန်းမ်းစင်းနဲ့ဘုံဘူးပြောဖြစ်ပြောပါကျွန်တော်ခုနလပိုင်းကိုရည်နေခုနလပိုင်းကိုရည်နေမှာရှင်းညီတော်ဖွဲ့ရှိမှာအလင်းဝင်ရောက်ခဲ့ပါชี้ยาวเพเน่เดี๋ยวอีเพื่อนอ่ะโตวันนี้โหประมาณรู้ซะไตดาอันนี้ซะไม่ไตเกบาเดี๋ยวโตวันนี้เดี๋ยวรู้อยู่ตัวดีอยู่หาเอเดี๋ยวเตียนนี้เดี๋ยวมาซีซั่นท่าราดิโหตัวติยาตลอดมาတော့โตวันนี้ก็တော့ခါချင်းဒီနဲ့ဘိုင်းလေးထောင်ပြီးတော့ပါကျွန်တော်တို့
ကိုမိုင်ကိုမိုင်ဆက်ကမှာကာကြီးဝန်ကြီးနဲ့သားပြီးမှခန့်ချင်းလို့အဲတော့လေးကိုစတဲ့ခဲတဲ့ရက်ကတော့ကျွန်တော်ခမန်းဒီလိုစီထွက်လာပိုင်းစီရည်နေစီရည်နေပါတော့လေးကိုရင်စတဲ့အဲထွက်လာပိုင်းစီရည်နေစတဲ့ပြီးတော့တော့လေးရကျွန်တော်တို့ကအချင်းရောင်းနေဒီတစ်ထဲကို 16月16号了吧？啊，今年的，哎，这天又要抓鳖嘛，昨晚里也亏的呀，哎呀，你鳖嘛，这个都瘦了点嘛，瘦了鳖嘛，就啊，嘛，拉帮家嘛，昨晚里也亏的，昨晚里嘛，七点比赛就会的哦，昨晚里也十点的哦，好多，哦，最终加上啊，累。 现在主力啊，都，嗯，这个都，罗德南北输家里的新郎，知道吧？嗯，主要两帮人，哎，两把就明年那个家伙，他俩比一个嘛，就是第二理财，第二理财，哎，就是谁啊？就是高跟的目标，就是第二理财的高跟的目标，一年我投出来的啊，都。 培养油，来拿培养油嘛，这个路差差点。哎呀，你比如嘛，都按你们别开开的呀。哎，培养油嘛，差差点废物。哎，可能有啊，人家三点交嘛，水差给吧。哎，水差给的废物，都按你带比出来的去吧。他们也是，你那是三点交物，这个路没你了啦，带给这个。 超老板，超老板，那些那十几楼嘛，那七零后分的，一样，三点，再开到，对吧？哎，三点再开比，讲嘛，哎，就是说，七年的，哎，我西安的呢，西安的分的，就是说，三对，三一样了，哎，三。 哎，沙田桥我差点比，哎呀，呀嘛，哎沙田桥啊，会啊，就是说，这样理解我，也受了啦，十几、十年老家嘛呗，受嘛。沙田桥嘛，他那里会啊，呀，里面，就这样理解的就偷偷，地方。 这帮啥？这草药，怕啥了？就是说，他那个就说，这边地下的了，哦，就这些地方。他的毕业生讲嘛，哎，沙田桥北边多的地方，你，就是说，阿龙呀，哎，老叶吧，就是说，你先抓住了，就是说，就比我们说的，就是说，这么着呢。 以前你了，比分的再开幕，感谢，看那也做比了吧，还可能原来嘛，还你，特别像对比老些时候，那十年，那十几那十年了嘛，还没那白嘛，还带你家吧，还你嘛，主要我没吧，还有那就说我们那十岁没压力吧。 哎呀，你也是嘛，主要我们在国内基地的，你看咱的家人家的，哎，别的咱来说比较吧，咱不是没得吧，咱不管你比较嘛，就是说保险，咱比较失败，保险嘛还保不多些啊，就是说现在比较不好付，哎，原来嘛哟，哦，这里看的咱这家的，就是说些还给的哦，哎，咱不比较好哎。 就看那这水，看那山河，然后到饶水，没了。就是说，我爸爸，一，这到这土白水，难走。哎，山河呢，咱们来河边，没土，不土，不土，那边也是吧，没土，地给这家伙，就是说，这家伙，不住了，哎，妈妈，啥地来呀？啥地来的？老白妈妈，哎吧，我的下坡的，哎，哎，坡的坡的，买了没地方。 前面两年，把他妈车站接了，就那路修。
ကျွန်တော်တို့ထင်တာရှိမြောင်နဲ့အရင်နဲ့ပဲပြန်ဖြစ်သလိုလိုအဲ့လိုမျိုးကျွန်တော်တို့ထင်ခဲ့တာကျွန်တော်မတူပြီးမှစတင်ရရှိခြင်းအနေမျိုးပါတိုက်ပွဲဖြစ်ပွားခြင်းပါစီရန်နဲ့ပထမဆုံးဆက်သွယ်တဲ့ဆက်သွယ်မိရတဲ့အချိန်ကတော့ကျွန်တော်တို့စီရန်နဲ့စီရန်နဲ့စီရန်နဲ့ပထမဆုံးဆက်သွယ်မိတဲ့အချိန်ကတော့တဲ့တရားလေးကအနိုင်ရောစာတင်ကြောင်းရှိမှာတိုက်ပွဲဖြစ်ပြီးနောက်နေ့မှာပဲကျွန်တော်တို့အဆက်တွေ iPhone ဆက်ဂျာပြန်ကျွန်တော်ရရှိခဲ့ပါအဲဂျာပြန်ရတဲ့အချိန်မှာကျွန်တော်တို့ပြောနေတဲ့ဇာတ်ကြီးဂျာပါကျွန်တော်ဝင်ပြီးတော့မှမိတ်ဆွေဖွဲ့ဇာတ်ကိုပြောခဲ့ပါတယ်ဝင်ပြောရင်းနဲ့မှအဲသူတို့ကရှင်းလို့တွေပြောနေတဲ့အတွက်ကြောင့်ကိုကျွန်တော်ဗမာလူပဲတက်တော့ဗမာလူနဲ့ဝင်ရောက်မိတ်ဆွေဖွဲ့ခဲ့ပါတယ်ကျွန်တော်ကတော့တက်မလို့ပါရေရောဖဲဖွဲ့နေတယ်အဲတော့ဂါကူကြီးပေးရမလဲသူပြောပါကျွန်တော်လူကြီးတန်မှုနေနဲ့ဒီဝမှုရာမေးခိုင်းလို့ကျွန်တော်ဝင်ရောက်ပြီးမေးခဲ့ပါတယ်မေးတဲ့အချိန်မှာပထမဆက်ဆံချင်းမှာတော့ဘုဘကရှင်းဖွဲ့တွေကတော့အဲပြန်လေပြကြချင်းဆက်မှာတကယ်ကြားချင်းမရှိပဲကျွန်တော်အဲ့ကြည့်တဲ့နာမည်တလုံးကိုကျွန်တော်ပြောလိုက်ပါတယ်အဲ့ကြည့်တဲ့နာမည်ကတော့ကန်စီဆိုပြောပါကျွန်တော်ဒီလိုကန်စီကိုကြည့်လားကန်စီကိုကြည့်ရဆိုရင်ဗမာလူတယောက်တက်ပြောဆိုပြောပါပြောရခဲ့ပါတယ်အဲ့ဒီမှာအကြပါကန်စီကိုကြည့်ရလူလားတော့မသိဘူးအဲ့မိုက်သူတယောက်ဗမာလူတက်ပြီးပြောလာပါတယ်ပြောလာတဲ့အချိန်ကျမှအဆက်တွေရပြီးတော့ဒီလိုရှိရနေအစီအနေရနေကျွန်တော်တို့လက်နေကြည့်ဖြစ်ခုစပြောပါအဲဒီရေမျိုးကုကြည့်လို့ရဲ့ကုကြည့်မတို့ကုကြည့်တောင်းတင်လာတော့လက်နေကြည့်ဖြစ်ခုဖြစ်ပြီးအခုမတို့ခြားနေတဲ့နေရာကတော့ခဏရွာရဲ့ရွာလေးကောစာတင်ကြောင်းတဲ့အဲချက်ကြောင်းသားမှာတိုက်ပွဲဖြစ်နေတာအဲ့ဒီကိုမြေပေါ်ညှိကြည့်ပြီးတော့ပါဖြစ်ပြီးပါဆိုပြီးတော့တောက်လာတဲ့အတွက်ကျွန်တော်ကနေပြောပါတိုင်မှုဝီဒီပြဘုံကြီးယေရှုထက်နဲ့ရှိုတဲ့ပို့ရတယ်ဒီပြဘုံကြီးယေရှုထက်ကနေပြောပါဒီဝမှုရှိကိုဖက်ဆက်တဲ့ပို့ပြီးတော့မှကျွန်တော်တို့အဲ့ပြိမိတ်ကိုရယူခဲ့ပါတယ်အဲ့ပြိမိတ်ရရှိတဲ့အချိန်မှာဒီဝမှုရှိရတဲ့ပြီးတော့ပြိမိတ်ရလို့ကျွန်တော်ဘုံကြီးယေရှုထက်တိုင်မှုယေရှုထက်ကကျွန်တော်ရှိကိုဒီလိုအမေပြရရှိပါကျွန်တော်ကနေပြမကျွန်တော်ညီလေးဘုံဘုံကျော်စီရကိုဖြစ်ဖို့ကျွန်တော်ခိုင်းခဲ့ပါတယ်အဲဒီဘုံညွန်တွက်ခိုင်းပြီးတော့မှပြခိုင်းခဲ့ပါတယ်အဲပြခိုင်းတဲ့အချိန်မှာပထမတစ်လုံးပြတဲ့အချိန်မှာအဲကျွန်တော်နဲ့အဲဆက်ပြောနေတဲ့ဟိုဘက်အဲ CNA အဖွဲ့ကအဲလူကသူ့လူဘက်ကိုကြားတယ်ဆိုပြီးတော့မှပြောလာပါတယ်နောက်တစ်လုံးဖက်ပြပြီးအဲ့မီတာ20လောက်ရှော့ပြီးတော့မှဖြစ်ပြီးပါလို့ပြောလို့နောက်တစ်လုံးထပ်တောင်းနေဆိုတော့တန်မှုကိုထပ်ပြပြတန်မှုကလည်းဖြစ်ပြီးလိုက်ဆိုပြီးတော့မှနောက်တစ်လုံးထပ်ပြပြပါအဲ့နောက်တစ်လုံးထပ်ပြပြတဲ့အချိန်မှာတော့သူတို့ပတ်တိရောက်သွားကြတယ်ဆိုပြီးတော့မှထပ်တောင်းပါတယ်ထပ်တောင်းတဲ့ဟာကိုတော့သူတန်မှုကိုပြင်ပြရခါကျတော့တန်မှုကဂျွာမှုကိုပြင်ပြပါတယ်ဂျွာမှုကနေပြီးတော့မှအဲ့လောလောဆယ်တော့ခဏထားလိုက်哦အပြင်းနဲ့အိုးဆိုပြပါရက်ထိုင်ရက်ခိုင်းထားလို့ကျွန်တော်တို့ဆက်နေရတော့ဆက်ပြောတာကိုခဏရက်လိုက်ပါတိကမှုပြောင်းလဲရက်လိုက်ပါတကယ်လို့လိုအပ်ရင်တော့ဆက်လက်ပြပေးမယ်ဆိုလို့တိုင်မှုကပြောလို့တိုင်မှုပြောတဲ့အတိုင်းပဲဥပကအဖွဲ့ဒီဥပကအဲကျွန်တော်နဲ့ဆက်သွယ်နေတဲ့ CNA အဖွဲ့ကိုပြောတော့ဆက်လက်လို့ရင်ဆက်လက်ပြပေးမယ်အဲ့ဒါလေးရောလက်လက်ကြီးကတော့ခုလို့လေရက်ထားအောင်ပဲဆိုပြမှာအဲ့လိုပြောလိုက်ပါတယ်။အဲပထမတည်းရဲ့လက်လက်ကြီးဖြစ်ဖို့ကျွန်တော်ရက်ပြီးသွားတဲ့နောက်အဲရက်တဲ့အချိန်ပါပဲ။ဟိုကျွန်တော်နဲ့ဆက်သွေးနေတဲ့ CNA အဖွဲ့ကသူ့ကိုသူဆက်ခေါ်ရင်းအောင်လို့ခေါ်ပါသူပြောမှာပြောတာပါ။ကျွန်တော်ရဲ့ဆက်ခေါ်တော့ရဲကောင်ပါ။ကျွန်တော်ကရဲကောင်လို့ပြောတဲ့ဟာကိုသူကတော့ရဲတိုက်ပဲခေါ်ပဲဆိုပြမှာရဲတိုက်ဒီလိုကရဲတိုက်ငါတို့ကရင်းအောင်ဆိုပြမှာဆက်ခေါ်ကျွန်တော်တို့သတ်မှတ်လိုက်ပါတယ်။အဲ့ဒီမှာအဲ့ဒါလည်းပဲကျွန်တော်တို့ပြီးသွားပြီးတော့နောက်တစ်ရက်နောက်နေ့ရောက်တဲ့အချိန်မှာတော့ကျွန်တော်တို့အဲ့ဒါ
တော့နေ့မနေ့ရှင်းနိုင်ခွန်လိုက်ခွဲရှင်းနိုင်တော့ပါဒီဝန်နေပြီးမှဆက်ခေါ်လာပါတယ်တို့ခြောက်လာပါဆက်တွေ့ရပြီးရဲ့ဆက်တွေ့ရပြီးတော့20ရင်းဒီလောက်ခြောက်လာပါ20ရင်းဒီမနေ့မှအဲစီအန်ဒီဘက်ကနေပြီးမှဒုံးကြီးကကျွန်တော်တို့ဒီဘက်ကိုပြန်လာတာရှိတယ်အပြာရတဲ့ချိန်မှာကျွန်တော်ပြောမှုကနေပြောပါလုံးကောက်ွေးကြီးတိုင်ကြီးကိုဆက်ဖို့ဖွင့်လိုက်တဲ့ချိန်မှာအဲလုံးပြက်ကျသွားတယ်လို့တော့ပြက်ကျသွားတာလားတော့မသိဘူးပထမဆက်ဆက်ချင်းကတော့ပြက်ကျသွားမှမသိဘူးသူတို့ဒုံးတွေစီရန်တွေကကျွန်တော်တို့ကိုလာချတယ်ဆိုပြောမှဆော့ဆော့တော့ပြန်နေပြန်ဒုံးနေကျွန်တော်တို့ပဲပြန်လာရဲသူပြီးတော့မှဒီဘုရားပိတ်ချလိုက်တဲ့အချိန်ပါကျွန်တော်တို့အဲကျွန်တော်ရှိကိုပြန်နေရနေပြောပါနှမ်းပြီးဆက်တွေ့လာပါအဲဆက်တဲ့ပြောလာတဲ့အချိန်ပါအဲသူတို့ရဲ့ဒုံးနေပေါ့ဗောအဲဒီဒုံးချက်လေးကိုပြန်ပိတ်ပေးဖို့ပေါ့ကျွန်တော်လုလိုက်တာအဲဒုံးချက်နှစ်ရှိပြက်ကျသွားပြီဆိုပြီးတော့မှကျွန်တော်ပြောလာပါအဲ့ရနေစပြောပါဒီလူအမှုနဲ့ကျွန်တော်တိုင်မှုလည်းကျွန်တော်ပြင်ပြလိုက်ပါအဲ့ဒီလိုပြစ်ကြသွားတဲ့ဒုံးချက်အကြောင်းစီအန်ဒီဘက်ကအဲ့ဒီဘေးုံတို့ဘက်ကနေပြန်တဲ့ဒုံးချက်တည်းကကျွန်တော်တို့ဒုံးတိုင်နဲ့ပြည်ရဲ့ဆွဲဟာကိုကျွန်တော်ပြင်ပြလိုက်ပါအဲ့ဒီမှာအဲ့စီအန်ဒီဘက်ကနေပြောပါအဲ့ဒုံးချက်အကြောင်းပြောလာတဲ့အတွက်ဘုရားကျမ်းပါအကြောင်းပြောလာတဲ့အတွက်သူတို့နောက်ရက်ဒီမှာတိုင်မှုအဲဆက်ပြလာတဲ့အချိန်မှာစပြီးတော့ဒီသူတို့ဒုံးပြင်ကျင်တဲ့အချိန်ကျရင်ကျွန်တော်ရှိကိုနှမ်းပြီးဆက်တွေ့ပါဆက်တွေ့ပြီးတော့မှဒီဒုံးပြင်လို့ရဖို့အတွက်ကျွန်တော်ရှိကိုဆက်တွေ့တဲ့အချိန်မှာကျွန်တော်ကသူတို့ပြန်ဒုံးတွေပြင်ကျင်ပါတယ်သူတို့စီအနေနဲ့အဲ့ဒီမှာစီအန်ဒီကချင်းမြောင်အဖွဲ့ကိုတိုက်ခိုက်နေတဲ့ချင်းမြောင်အဖွဲ့နဲ့ရခိုင်တပ်မတော်အဖွဲ့ကိုတိုက်ခိုက်နေတာဖြစ်ကြောင်းအဲ့ဒါကိုကျွန်တော်သိရပါတယ်။အဲ့ရခိုင်တပ်မတော်ကိုတိုက်ခတ်ဖို့အတွက်ဒရုန်းပြန်ပြီးတော့မှဒရုန်းနဲ့ချခြင်းနဲ့ဆိုပြီးတော့မှကျွန်တော်ရှိကိုလက်ဆက်တွေ့တဲ့အချိန်မှာဒရုန်းချက်လေးဖိတ်ပေးဖို့ဆိုပြီးတော့မှအခုကြောက်လာတာရှိပါတယ်။အဲ့ဒရုန်းချက်ဖိတ်ပေးဖို့အတွက်ကိုအခုကြောက်လာတဲ့အတွက်ကျွန်တော်ကလည်းဒီတိုင်မှုရှိကိုကျွန်တော်တင်ပြပါတယ်ကျွန်တော်တည်မှုကျွန်တော်တည်မှုတော့မဟုတ်ပါဘူးခါလာ140ကဘုရားဒီကဘုရားယေရှုတဲ့ရှိကိုကျွန်တော်သိပြပါဒီကဘုရားယေရှုတဲ့ရှိအနေပြီးတော့မှဘုသူပြည်ဝမှုရှိကိုကျွန်တော်ထပ်မံသိပြရဲ့ရှိပါဘုသူပြည်ဝမှုကအဲအဲ့ဒီနောက်တစ်ခါမတို့ဘောင်းဘောင်းကနေပြန်မကြိုဘူးဆိုရင်လုံးချက်ကိုဖိတ်ပေးမယ်လို့အဲ့လိုပြောလိုက်သူတို့ပြောခိုင်းလို့အတွက်ကြောင့်ကျွန်တော်ပြောလိုက်ပါတယ်ဒီလိုကောင်းမတို့ဘောင်းဘောင်းကနေမပြန်ဘူးအဲ့ဘက်ကိုပဲချမယ်ဆိုရင်အဲ့လိုဒုံးချက်ကိုပြိပေးမယ်အဲ့ဒါကိုလက်ခံလာကြည့်တော့ခါကျတော့ရတယ်သူတို့ကသူတို့အဲ့ဘက်ကိုပဲသူတို့ချချင်တာဆိုပြီးတော့သူတို့ကပြောလာပါတယ်ပြောလာတဲ့ဟာကိုသူတို့တဲမှုနဲ့ဘာလို့ရှိဖြတ်ပြန်တင်ပြတဲ့အချိန်မှာစီအန်ဒီဘက်ကတင်ပြတဲ့ဟာကိုစီအန်ဒီဘက်ကပြောလာတဲ့ဟာကိုသူတို့တဲမှုနဲ့ဘာလို့ရှိဖြတ်ပြန်ပြရတဲ့အခါမှာအဲ့လားနဲ့ပတ်သက်လို့ကတော့ဒါကျွန်တော်အမြင်တော့နည်းနည်းပြောမှာပေါ့လေဒါတော့သူပြောတဲ့ဟာကိုနားထောင်တော့ပဲဒါပေမဲ့ဟိုဘာကြောင့်မလို့အဲ့ဒီဘုံမူကနေပြီးတော့เนาะဒီချင်းညင်တော်အဖွဲ့ကိုအလင်းဝင်တယ်အဲ့ဒါတော့တော့ကျွန်တော်ကသူ့ရဲ့မော်ဒယ်တော့မရှင်းဘူးကြာเนาะအဲ့ဒီခုတော့ရှိတယ်အဲ့တော့ဒါအခုရှိတဲ့အကြောင်းအတိုင်းတော့ပဲဟာပဲပြောတာပေါ့လေသူတို့ဆိုလိုချက်ကတော့ဗာလဲဆိုတော့ CNS CNA ကနေပြီးချင်းဘရာဒါဟုတ်ကိုတိုက်ဖို့အတွက်စကားစားနဲ့ဆက်သွယ်ဆိုတဲ့အကြောင်းเนาะအဲ့ရောင်းတော့သူပြောတာဒါတွေ့တယ်เนาะဟိုအချက်လက်ပဲကျွန်တော်ပြောတာအဲမှန်သလားမှန်မှန်လားတော့ဒါလည်းကျွန်တော်မသိဘူးเนาะဒါတော့တခုရှိတာကဘာလဲဆိုတော့အဲ့ဒီပုံမှုအနေနဲ့အဲဘာဖြစ်လို့ဒီချင်းဗရာတော့ဟုတ်ကိုအလင်းဝင်သွားတယ်လေအဲ့ဒီအချက်ကတော့ဒါကျွန်တော်လည်းကိုယ်ချင်းတော့ရှိတယ်ဗျာเนาะဒါပေမဲ့အခုသူပြောတဲ့အချက်ကတော့ချင်းဗရာတော့ဟုတ်နဲ့ CNS CNA ကတော့ဒါအမြဲပြိုင်နေပြိုင်တိုက်နေတာပဲသူတို့ချင်းချင်းဖြစ်နေတဲ့ပြဿနာတို့တော့လည်းပဲအခုပြောတဲ့အကြောင်းအရာတော့ပါလဲဆိုတော့
di cemara dah hune ini utai bo siyan siyan ini ane biro di saka sata ku, no, lana ji ku down ne, nabi terus rongu, janda mu dua, siapa baby ku down ne, no di cedo tu biro wale, dah lo lo tu biro ni cebo ni la, no, tu biro ni cebo mana lama mana lalu dah ga, ni di masih dia luli ye, no, di tersaya dah ina dah dia, yau verify lo bo, verify lo jabo, no, dah ku jalan mewah lo, ayi bumbu apa lo, no. Di cemerlang hukum tuan ni bilo, lewe mana le, no? Aje kalo, dah jono kau cemoli. Baik dia dia jono tempat ni jauh ya kalo balik solo, no? Di mana leh usus senarai jauh ya ma, tosus senarai ni ya ma soin, dah yeji leh solo jauh biar biar ni dapat le, no? Di usus ini ma, saka saka ni bilo, apa ni ni, no? Bilo biar biar tosus senarai suara biar le, ni ma di saka saka ku ma. Piatai bo, nampu lo tabu ni piatai bo de, di belain ni masih de, biar aye bawa ni, nampu bawa dona ini tadi ni ni de, ye je ni cini jauh la de soal de piade, nampu eli kama, nampu di, nampu bayar ni biro, nampu posisi ni de, ee lo, nampu cint tadi ni, di ni jang wo sena ni bo de, di belain ni ma, tabu ni jang ye je ni soal jang ni piade, nampu cakar lo, eli bomu ye, nampu Tiada cebol ni, dah awak jenuh tiada lah, no. Di sini mana jenuh wa, PCS, CNA, NUG ni, sahaja ni bau ni, mabau ni, dah lor jenuh ni ni, kau cek cawan ni mahu, no. Tiada ni, dah awak jenuh wa, biar lah cede. Mana lah, mana lah sura lor, kemana lor, kemana lor, no. Satu hari lor, no. Beri pay lor cawan lor ni, no. Tapi jenuh kau siapa lor, ibu bapa lor, cembara aku, lingkungan bapa lor, bapa lor ni, di cakap lor jenuh mesia jauh siapa ni. Dah jono dinya tuh isi deh, ni cakap dia mudi biro, dinya lah pilih, yeji lah lor balas lor. Mana macam dia biru ni ni ni, tu dari tabu lor ni, bosa sama lor mana, baca ni lor, pilih lah lor mana, no, bahdi ya mana dia, hujan yang sah ini aku lor, dengan lor season tabu lor ni, tahu tu be, di dinya ni day ni day ni day di ni lemba lor aku, mana macam dia biru ni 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 ni, bukan biro, no, di saka sah wang biro, aku jauh ni, no, day biro biang pilih, no, hujan boleh lor ni. Tolong juga pelajar ni masih dek, dalam ini tadi ini ni ada, apa ni dalam buah mula le, bawa ni apa le, jauh lu lu le, dekat lu ni ada mana ni ko sibuk, no, sibuk buat ada so ini no, biru ni ni lu ada, no, langjang ni bawa ni, jangan yang mana dia, baru xiang ding ding ni sura jangan ko, no, jangan dia, jangan beri dia ini ni kau coba ni, jadi dia macam ni.